Like channelပြန်နေကြလိုက်ပါရယ်ဒီခါဒီ view လေးမှာတော့Power Bank ပြုလုပ်တဲ့ခါမှာတက်ခဲတွေအများကြီးတွေ့တမ်းမှုအတွက်ဘယ်လိုတွေ့တမ်းရမလဲဆိုတဲ့ဒီကုန်းလေးကိုကျွန်တော်ဒီ video နဲ့ပြောပြပေးမှာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့တက်ခဲတွေ့တမ်းတဲ့နေ့မှာ2မျိုးရှိပါတယ်ကျွန်တော်တို့ series လို့ခေါ်တဲ့တန်းဆက်ရဲ့ parallel လို့ခေါ်တဲ့ကျွန်တော်တို့ပြိုင်ဆက်ရဲ့ဆိုပြီးတော့မှ2မျိုးရှိပါတယ် series ဆက်ဆိုတာကတော့အဖိုးရဲ့အမရဲ့ကျွန်တော်တို့ plus minus ပေါ့ plus ရဲ့ minus ကျွန်တော်အပေါင်းကနေပြီးတော့မှအနှုတ်ကိုဆက်တယ်အနှုတ်ကနေအပေါင်းကိုဆက်တယ်အဲ့လိုမျိုးအစဉ်တိုင်းတန်းဆက်ဆက်သွားတာကိုကျွန်တော်တို့ series ဆက်လို့ခေါ်ပါတယ်series တွေကဘာဖြစ်တုံးဆိုတော့ series ဆက်မယ်ဆိုရင်ကျွန်တော်တို့တခဲမှာပါတယ် book လို့ခေါ်တဲ့ B ပေါ့ B တွေကတက်လာပါတယ်တစ်လုံးဆက်ရင်တစ်လုံးဆက်တက်လာပါတယ်ဥပမာ1 book ရှိတဲ့တခဲကိုနောက်ထပ်1 book ရှိတဲ့တခဲနဲ့ဆက်လိုက်တဲ့ခါမှာ2 book ဖြစ်သွားပါတယ်တကယ်လို့အဲ2 book ဖြစ်သွားတာတော့နောက်တစ်ခါ3 book နဲ့ဆက်မယ်ဆိုရင်5 book ဖြစ်သွားပါတယ်သူကဆက်လိုက်တဲ့ဒီ battery ရဲ့ book တန်ဖိုးပေါ်မှာလိုက်ပြီးတော့မှသူကဆက်ပြီးတော့ပေါင်းသွားတာဖြစ်ပါတယ်ဒါ series ရဲ့သဘောပါဒါပေမဲ့ book ကတော့တက်တယ် ampere ကတော့ series မှာလုံးဝမတက်ပါဘူးကျွန်တော်တို့တခဲပေါင်းဘယ်လောက်ကြီးပဲဆက်ပြောမှဆိုရင်တော့လုံး1000ဆက်1000ဆက်သူ့ရဲ့မီလီအမ်ပီယာလို့ခေါ်တဲ့ mAh ကတော့လုံးဝမတက်ပါဘူးဗိုလ်တိတ်ကတော့သူဆက်တလောက်တက်သွားပါတယ်ဗျပြီးတော့နောက်တစ်ခုတွေ့တဲ့နေ့ကတော့ကျွန်တော်ပြိုင်ဆက်လို့ခေါ်ပလဲလို့ခေါ်တဲ့ပြိုင်ဆက်ပေါ့အဲ့ဒီပြိုင်ဆက်ဟာဆိုရင်တော့ကျွန်တော်တို့အပေါင်းကိုပေါင်းခြင်းအနှုတ်ကိုနှုတ်ခြင်းဥဆက်သွားတဲ့ဟာကိုပြိုင်ဆက်လို့ခေါ်ပါတယ်ပြိုင်ဆက်ဆက်မယ်ဆိုရင်တော့ကျွန်တော်တို့အပေါင်းဆိုရင်အပေါင်းလူကြီးပဲစီးပြီးတော့ဆက်သွားပါတယ်အောက်ကအနှုတ်ဆိုလည်းအနှုတ်လူကြီးပဲစီးပြီးဆက်သွားပါတယ်တန်းဆက်နဲ့ဆန့်ကျင်ဘက်ပေါ့တန်းဆက်ကအပေါင်းလို့ဆက်မယ်ဆိုရင်ပြိုင်ဆက်ကအပေါင်းဆိုအပေါင်းကြီးပဲတက်ဆက်သွားတယ်အနှုတ်ဆိုအနှုတ်ကြီးပဲတက်ဆက်သွားတယ်သဘောပြပါတယ်သူကတော့ပြိုင်ဆက်တဲ့သဘောကတော့စောနာပြောတဲ့ဘုတ်လုံးဝမတက်ပါဘူးဘယ်လောက်ပဲဆက်ရှင်တဲ့လောက်ဆက်ဘုတ်တိတ်မတက်ပါဘူးတက်မှာကတော့ mAh လို့ခေါ်တဲ့မီလီအမ်ပီယာတက်လာမှာဖြစ်ပါတယ်မီလီအမ်ပီယာကတကယ်လို့တစ်လုံးမှာက1000ရှိမယ်ဆိုရင်နောက်တစ်လုံးကထပ်ပြီးတော့မှနောက်တစ်လုံးက1000ရှိမယ်ဆိုရင်နှလုံးဆက်လိုက်ရင်ပြိုင်ဆက်ဆက်လိုက်မယ်ဆိုရင်2000ဖြစ်သွားမှာပါမီလီအမ်ပီယာအဲ့လိုမျိုးမှာထပ်ပြီးတော့မှစင်ကစ်ဆက်သွားသလောက်ကျွန်တော်တို့ကမီလီအမ်ပီယာတွေကတိုးလာမှာဖြစ်ပါတယ်ခုန1000ရှိတဲ့မီလီအမ်ပီယာကို1000လို့ကျင်နေဆိုရင်10လုံးပြိုင်ဆက်လိုက်မယ်ဆိုရင်1000ရပါတယ်တကယ်လို့ကျွန်တော်တို့ကဒီ battery တစ်လုံးကကျွန်တော်တို့2000မီလီအမ်ပီယာရှိမယ်ဆိုရင်10လုံးဆက်လိုက်ရင်2000ဖြစ်သွားမှာဖြစ်ပါတယ်အဲ့လိုမျိုးနဲ့ဒီကပြိုင်ဆက်လို့ရပါတယ်ဗျဒီဘိုးတွေကတော့လုံးဝမတက်ပါဘူးကျွန်တော်တို့ power bank လုပ်တဲ့ခါမှာကျွန်တော်တို့ကဒီဖုန်းအသွင်းမှုအတွက် power bank လုပ်တယ်ဆိုရင်ဒီဖုန်းတွေကိုယ့်ရဲ့ဖုန်းက9000မီလီအမ်ပီယာရှိလားဒါမှမဟုတ်လေ9000ထဲကျော်တဲ့မီလီအမ်ပီယာရှိလားအဲ့လိုရှိတယ်ဆိုရင်ကျွန်တော်တို့အဲ့ကိုဖုန်းအသွင်းမှုအတွက်ချိန်ကြည့်ပြီးတော့မှမီလီအမ်ပီယာကိုတွက်ပြီးတော့မှကျွန်တော်တို့ကဒီ power bank လုပ်ကြတာများပါတယ်နော် power bank လုပ်မယ်ဆိုရင်တော့ကျွန်တော်မီလီအမ်ပီယာတိုးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ပြိုင်ဆက်ကြီးဆက်သွားပါမယ်ပြိုင်ဆက်ကဘာလဲဆိုတော့စောနာကပြောတဲ့အတိုင်းပြိုင်ဆက်ဆိုတော့ကအပေါင်းဆိုရင်အပေါင်းချင်းပဲဆက်သွားပါတယ်အခုကျွန်တော်ထားပါတော့3000ရှိတယ်3000မီလီအမ်ပီယာရှိတယ်တခဲတစ်လုံးကိုနောက်တစ်လုံးနဲ့ထပ်ဆက်မယ်ဆိုရင်3000ဆိုတော့6000မီလီအမ်ပီယာဖြစ်သွားမှာပဲ6000နဲ့ထပ်ပြီးတစ်လုံးထပ်ဆက်မယ်ဆိုရင်9000နဲ့တစ်လုံးထပ်ဆက်မယ်ဆိုရင်12000အဲ့လိုမျိုးအဆုံးမရှိဆက်သွားလို့ရပါတယ်ဒါပေမဲ့လို့သူကဘိုးတိတ်ကတက်လာမှာမဟုတ်ပါဘူးအမ်ပီယာတက်လာမှာပါဗျမီလီအမ်ပီယာနဲ့ကျွန်တော်တို့ဘိုးတိတ်ကဘာနဲ့ပုံစံလားတဲ့တူလဲဆိုတော့ကျွန်တော်အမြင်ပြောမယ်ဆိုရင်မီလီအမ်ပီယာဆိုတာက G တွေနဲ့တူပါတယ်မီလီအမ်ပီယာများရင်များလို့ G တွေများမယ်မီလီအမ်ပီယာနည်းရင်နည်းလို့ G တွေနည်းမယ်ဘိုးတိတ်ကြတော့ဘာနဲ့တူလဲဆိုတော့အဲ့ဒီ G တွေကိုတွေ့မဲ့အပြင်ထုတ်တာပဲဖြစ်သွင်းတာပဲဖြစ်သုံးမဲ့ပိုက်နဲ့တူပါတယ်ဗျပိုက်ကြီးရင်ကြီးသလိုရေထွက်များမှာဖြစ်ပါတယ်ပိုက်သေးသလိုရေထွက်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘိုးတိတ်ကြီးရင်ပိုက်ကြီးပြီးတော့မှအမ်ပီယာရေများထွက်မှာဖြစ်ပြီးတော့မှဘိုးတိတ်သေးတဲ့ခါကျရင်ပိုက်သေးပြီးတော့မှဆောင်းနာပြတဲ့မီလီအမ်ပီယာရေထွက်ကနေမှာဖြစ်ပါတယ်ဒါကျွန်တော်ရဲ့ဥပမာလေးတစ်ခုပါကျွန်တော်ပါမန်လုပ်ပြီးဆိုတော့ခါကျတော့ပေါ်မှာမီလီအမ်ပီယာဝဲလူချင်တာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ကတခဲတွေကိုအကုန်လုံးကိုပြိုင်ဆက်မှာဖြစ်ပါတယ်အပေါင်းကိုအပေါင်းချင်းအနှုတ်ကိုနှုတ်ချင်းပြိုင်ဆက်မှာဖြစ်ပါတယ်ဗျဒီကောင်ကိုကျွန်တော်ဘိုးတိတ်တင်လို့မရဘူးလားဆိုတော့တင်လို့ရပါတယ်ဒါပေမဲ့ကိုသုံးတဲ့ဒီ module လေးတွေပေါ်မှာမူတည်ပြီးတော့မှဘိုးတိတ်ညာရင်လောင်ကျွမ်းတတ်ပါတယ်အဲ့တော့စိတ်ချရတဲ့ကျွန်တော်တို့တခဲဘိုးကတော့ 3.7 ဘိုးပဲဖြစ်ပါတယ် 3.7 ဘိုးနဲ့ကျွန်တော်မီလီအမ်ပီယာကိုကိုလိုတလောက်ဥမာ1000အမ1000ခွဲ2000ထိကျွန်တော်တို့တင်လို့ရပါတယ်ကျွန်တော်ကတော့ဒီမှာပြမယ့်ဗီဒီယိုလေးကတော့ကျွန်တော်မီလီအမ်ပီယာ2000နဲ့ကျွန်တော်ပြုလုပ်ပြမှာဖြစ်ပါတယ်ကျွန်တော်လက်တွေ့လုပ်တာလေးကိုလည်းတစ်ချက်လောက်ကြည့်လိုက်ပါဒါလေးကတော့ power bank ခေါင်းလေးပါ DIY power bank ခေါင်းလေးပါတော့တစ်ခုကို6000ပေးရပါတယ်ဒါလေးကကျွန်တော်တို့ display လေးပါဒီမှာဆိုရင်ကျွန်တော်တို့အရှိဆုံးမှာ quick chat ဆိုတဲ့ဟာလေးပါပါတယ်ဒါတော့ UU ပါဒါကတော့ကျွန်တော် type C ဒါကတော့ UU အသွင်ခေါင်းလေးပါဒီဘက်မှာတော့ power clock on all လေးပါပါတယ်ဒီဒါလေးကတော့ကျွန်တော်တို့ B+ ဒါလေးကတော့ B- ကလေးပါ battery နဲ့တွဲဖို့ဖြစ်ပါတယ်ဒီမှာကျွန်တော်တို့ဘို့ကတော့ 3.7 ဘို့ရှိပြီးတော့မှ3600 mAh ရှိပါတယ်ကျွန်တော်သုံးတဲ့တက်ခဲလေးပါအဲ့ဒါကိုကျွန်တော်တို့ဘယ်နှခဲတွင်းရမလဲဆိုတော့ကိုကျွန်တော်တို့တွက်ကြည့်ပါမယ်3600ကိုကျွန်တော်3600လေးပေါင်းကြည့်ပါမယ်အဲဆိုရင်9200နောက်ထပ်ပေါင်းမယ်ဆိုရင်4000 1000နဲ့800နောက်ထပ်ပေါင်းမယ်ဆိုရင်14000 14000ဆိုရင်ကျွန်တော်2000လို့လည်းထပ်ပေါင်းကြည့်ပါဦးမယ်1000နဲ့8000
နောက်တဲ့ထပ်ပေါင်းမယ်ဆိုရင်21,600ကျွန်တော်လိုချင်တဲ့2000 mAh ရပါပြီ1 2 3 4 5 6လုံးဆိုရင်ကျွန်တော်ရပါပြီဒါဆိုရင်အပေါင်းဒါအနှုတ်ပါဒါလေးကိုကျွန်တော်တို့ကခဲကျွေးပါမယ်ဒါကကျွန်တော်တို့အပေါင်းဘက်ကိုအရင်ခဲကျွေးမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အပေါင်းဘက်ကိုအကျိုးနီလေးတက်ပါမယ်အကုန်လုံးအပေါင်းနေကြည့်ပါပဲအဲ့ဒါပြီးတော့ပြီဆိုရင်တော့ကျွန်တော်တို့အနှုတ်ဘက်ကိုလည်းတစ်ခါတည်းတက်ပါမယ်အနှုတ်ကိုလည်းကျိုးတစ်ချောင်းအပေါင်းကိုလည်းကျိုးတစ်ချောင်းတက်ထားတာဖြစ်ပါတယ်ဒါကကျွန်တော်တို့ပြိုင်ဆက်ပယ်လဲဆက်ဖြစ်ပါတယ်ဒါက plus ဒါက minus ပါကျွန်တော်တို့ power bank ခေါင်းလေးတက်ပါမယ်ဒါကတော့ B- နဲ့ပါဒါကတော့ B+ ပါကျွန်တော်တို့ battery ရဲ့ minus နဲ့ plus ကိုတက်မှာဖြစ်ပါတယ်ဒါပေမဲ့လို့ရှိမှမတက်ဘဲနဲ့နောက်မှတက်မှာဖြစ်ပါတယ်နောက်က B+ နဲ့ B- ကိုတက်မှာဖြစ်ပါတယ်ဒါကိုကျွန်တော်တို့က plus minus မှရင်လေ circuit ကလေးလောင်တတ်ပါတယ်အဲကျွန်တော်မမအောင်တည်တည်ချာချာအဲကျွန်တော်တို့ plus နဲ့ minus ကိုတည်တည်ချာချာကြည့်ပြီးစစ်ဆေးပြီးတော့မှတက်တာအကောင်းဆုံးဖြစ်ပါတယ်ရပါပြီဒါဆိုရင်ဒါဆိုကျွန်တော် circuit ကလေးကနည်းနည်းလေးတော့ကြောင်းပါတယ်ဗျ6000တန်းမလို့ထင်ပါတယ် display ကနည်းနည်းလေးကြောင်းနေပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒါဆိုရင်တော့ကျွန်တော်တို့ power bank တစ်ခုရပါပြီဗျ2000 mAh ရှိတဲ့ power bank တစ်ခုရပါပြီဒါကျွန်တော်တို့ကျူးတွေ့တန်းတဲ့နီးလေးကိုပြထားတာဖြစ်ပါတယ်ကိုလိုချင်တဲ့ပုံစံကိုလိုချင်တဲ့ကိုနှစ်သက်တဲ့ key တစ်ခုခုနဲ့စိတ်ကြိုက်ထည့်လို့ရပါပြီဒါကတော့ကျွန်တော်ရဲ့ design မှာထင်းတယ်လို့လုပ်ထားတဲ့ design တစ်ခုဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ power bank တစ်ခုမှာတက်ခဲတွေကိုဘယ်လိုတွေ့တန်းထားသလဲဆိုတဲ့မိကုန်းကိုကျွန်တော်ဒီဗီဒီယိုလေးနဲ့ဖြည့်ပေးလိုက်တာဖြစ်ပါတယ်မိကုန်းမိထားတဲ့ညီကိုလည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့မှသဘောပေါက်နားလည်သွားမယ်လို့ထင်ပါတယ်တကယ်လို့သဘောမပေါက်ခဲ့သေးဘူးဆိုလည်းကျွန်တော်ရဲ့ comment မှာမေးလို့ရပါတယ်ဒါလေးကတော့ကျွန်တော်တို့အသင်သုံးလို့ရပြီဖြစ်တဲ့ power bank လေးဖြစ်ပါတယ်ဒါက display ပါဒါလေးကကျွန်တော်တို့အားဝင်အားရကိုပြတာဖြစ်ပါတယ်ဒါ quick check ဒါက UU ဒါ type C ဒါက UU အသင်ကောင်းပါဗျဒါတော့ကျွန်တော်တို့ပုံမှန် UU အသင်ကောင်းတယ်ပဲတွင်ကြပါတယ်ဒီဘက်မှာတော့ကျွန်တော်တို့ power clock လေးပါပါတယ် power clock လေးကိုကြာလေးဖိနေထားမယ်ဆိုရင် display မှာသူရဲ့အားပြပါတယ်ဆိုရင်တော့ကျွန်တော်တို့လမ်းစားဒီဇိုင်းနဲ့ power bank လေးရပါပြီဒါပေမဲ့လို့ဒီ power bank ကိုတော့အပြင်ခုချိန်မှာတည်သွားလို့တော့ကောင်းမယ်မထင်ပါဘူးဗျဒါကတော့ကျွန်တော်တို့2000 mAh ရှိတဲ့ power bank မှာဒါကကျွန်တော်တို့ရိုးရိုးအသွင်းတဲ့ခေါင်းမှာဒါကတော့ကျွန်တော် quick check နဲ့သွင်းထားတာဖြစ်ပါတယ် quick check နဲ့စမ်းသွင်းကြည့်ထားတာပါပြီးတော့ကျွန်တော်တို့ဒီ power bank ကိုပြန်ပြီးတော့မှအသွင်းပါမယ်ရိုးရိုးခေါင်းနဲ့အသွင်းပါမယ်ဒီလို type C နဲ့ရှိတဲ့ type C နဲ့သွင်းလို့ရပါတယ်ခုဒီမှာ power bank မှာပြနေတာကတော့အမှ in ဆိုပြီးပြနေပါတယ်ဒါကကျွန်တော်တို့အသွင်းတာပါ5 volt နဲ့ဝင်နေပါတယ်5 volt နဲ့ဒီအားပြန်သွင်းနေတာကိုပြတာဖြစ်ပါတယ်ခုဆိုရင်တော့ power bank လေးရပါပြီဒီဗီဒီယိုလေးစောင့်ကြည့်ပြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုနှစ်သက်ခဲ့မယ်ဆိုတော့ like လေးပေးကြအောင်ဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မွေးပါနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်